Okay, Minglaba. Information Technology Group IDG မှာပြန်လည်ကြိုဆိုပါရစေ။ဒီကနေ့က sharing လုပ်ပေးမယ့်အကြောင်းအရာတော့ကျွန်တော်တို့ရဲ့ PC တွေမှာရှိတဲ့ hardware တွေကို monitoring ကြည့်ခြင်းဖြစ်ပါတယ်။ဘယ်ရကြည့်မလဲဆိုတော့ကျွန်တော်တို့ Task Manager အနေပြီးတော့ကြည့်လို့ရတဲ့အကြောင်းလေးကိုပြောပြပေးမှာဖြစ်ပါတယ်။အဲ့လိုကြည့်ဖို့အတွက်ဆိုရင်ကျွန်တော်တို့ကကျွန်တော်ရဲ့ Task Bar ကနေပြီးတော့ Task Bar ပေါ်မှာ right click နေလေပါ။ပြီးရင်Task Manager ဆိုတာကိုတစ်ချက်သွားလိုက်ရမှာဖြစ်ပါတယ်။အဲ့လိုသွားပြီးပြီဆိုရင်ကျွန်တော်တို့ကွန်ပျူတာမှာရှိတဲ့အချက်အလက်တွေကိုကြည့်ဖို့ performance ရဲ့နေရာကိုတစ်ချက်ဝင်လိုက်မှာဖြစ်ပါတယ်။အဲ့ဒီမှာကျွန်တော်တို့ကွန်ပျူတာမှာတက်ထားတဲ့ CPU တွေ memory တွေ hard disk တွေ internet အကြောင်းတွေပြီးတဲ့အခါမှာကျွန်တော်တို့ graphic card တက်ထားတယ်ဆိုရင် GPU တွေကိုကြည့်လို့ရမှာဖြစ်ပါတယ်။ CPU ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကွန်ပျူတာမှာတက်ထားတဲ့ CPU ရဲ့အမျိုးအစားprocessor အမျိုးအစားကတော့ i7 8 gen ဖြစ်ပါတယ်ပြီးတော့ 3.20 gigahertz ဆိုတာ၄ပြနေမှာဖြစ်ပါတယ်ဘာကြောင့်ဒီလိုကြီးခိုင်းရလဲဆိုလို့ရှိရင်တချို့ပတ်သမားတဲ့သူတွေကကွန်ပျူတာရောင်းရတယ်ဝယ်ကြတယ်အယောင်းဝယ်လို့တဲ့အခါမှာ CPU ကိုဂျန်အမြင့်နေကျွန်တော် register တွေကနေတွားရေးထားတဲ့နည်းနဲ့ရေးထားလို့ရမှာဖြစ်ပါတယ်အဲ့လိုရေးထားတော့လဲပဲကျွန်တော်ကဒီမှာလာကြည့်မယ်ဆိုရင်တော့ကိုယ့်ရဲ့ CPU တကယ်ကိုအမှန်ကန်ဒါမှမြင်တွေ့ရမှာဖြစ်ပါတယ်အဲ့ဒီ CPU မှာပါတဲ့ကျွန်တော်တို့ clock speed တွေကြည့်လို့ရမယ် CPU socket ဘယ်နှခုရှိတာလဲ core တွေဘယ်လောက်ရှိတာလဲ logical core တွေဘယ်လောက်ရှိတာလဲ logical processor တွေဘယ်လောက်ရှိတာလဲ virtualization on ထားလားမ on ထားဘူးလား L1 case L2 case L3 case ဆိုတာလည်းကြည့်လို့ရမှာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ကဒီမှာပါကြည့်လို့ရသေးတယ်ဆိုရင် memory နဲ့ပတ်သက်လို့လည်းကြည့်လို့ရအောင်မှာဖြစ်ပါတယ်။ memory ဆိုလို့ရှိရင်ကျွန်တော်တို့တက်ထားတဲ့ memory က install လုပ်ထားတဲ့ memory ကဘယ်လောက်ရှိရလဲ။ဒီမှာလာပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်။ memory အမျိုးအစားကဘာလဲပေါ့နော်။ဒီမှာကြည့်လို့ရမှာဖြစ်ပါတယ်။ကျွန်တော်တို့ကွန်ပျူတာမှာ hard disk ကတက်ထားတယ်ဆိုရင်ဒီမှာ disk 0ပေါ့နော်။ hard disk တစ်လုံးတက်ထားရင်တော့ disk 0 hard disk နှလုံးတက်ထားရင်တော့ disk 0 to 1ဆိုပြီးပြပါလိမ့်မယ်။အဲ့တော့ hard disk တက်ထားရင် HDD လို့ပေါ်ပြီးတော့ကျွန်တော်တို့ကွန်ပျူတာမှာ solid state drive တက်ထားရင်တော့ဒီနေရာလေးမှာ SSD ဆိုပြီးတော့ပေါ်ပြီးမှာဖြစ်ပါတယ်။ဒါလည်းသတိထားဖို့ဖြစ်ပါတယ်။တချို့ကွန်ပျူတာတွေက SSD တက်ပြလိုက်တယ်ပြောပေမဲ့ဒီမှာ HDD ဆိုရင်သိကြပါတယ်။အဲ့ဒီကွန်ပျူတာမှာ SSD ပါတာမဟုတ်ဘူးဆိုတာကိုသိရမှာဖြစ်ပါတယ်။ internet connection ချိန်တာရယ်ဆိုလို့ရှိရင်တော့ဒီမှာ internet connection internet ကိုလာကြည့်လို့ရမှာဖြစ်ပါတယ်။ကွန်ပျူတာမှာကျွန်တော်တို့က graphic card ကြက်ထားရဲဆိုလို့ရှိရင် GPU မှာဒီမှာလာပြီးတော့စစ်ဆေးလို့ရပါမှာဖြစ်ပါတယ် graphic card မျိုးအစားကတော့ဒီမှာပေါ်ပြီးမှာဖြစ်ပါတယ် NVIDIA G4 GD 930တက်ထားပြီးတော့ graphic card ပါတဲ့ memory graphic card ရဲ့ memory ကိုလည်းဒီမှာလာပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှာပါတဲ့ hardware တွေအကြောင်းကိုစစ်ဆေးလို့ရမယ်နေရာလေးကနေဘယ်လိုစစ်ဆေးလို့ရလဲဆိုတော့သိသွားပြီလို့ညွှန်လင်းပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ